ပါစတာဇော်လင်းအောင်ချန်နယ်ကနေကြိုဆိုပါရယ်ကဘာရဲကကြီးစုနေတဲ့ခွန်အားယူကြတဲ့ညီကောင်မတော်မအရောက်ချင်းစီတိုင်းပေါ်မှာဖျားတခင်ဒီကျွယ်ဝစွာကောင်းကြီးပေးပါစေ။ဆိုတော့ဒီနေ့မှာကျွန်တော်အားလုံးကိုခွန်အားပေးခြင်းနဲ့အရာရှိပါရယ်။အာဖျားတခင်ရဲ့ကြီးစုတော်ကြောင့်ကျွန်တော်တို့အသက်တာတွေမှာဖျားကဒီနေ့လူပေါင်းမြောက်များစွာမေးတဲ့မေးခွန်းကဘာလဲဆိုတော့ဖျားတခင်ကဘသူတွေကိုအသုံးပြုလာလဲ။ဘာကြောင့်အသုံးပြုတာလဲဆိုရင်မေးခွန်းပါလူတော်များကကျွန်တော်ကိုမေးကြတယ်ဘာဖြစ်လို့ဒီဆရာတွေဒီဆရာတွေဒီပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေကိုတော့ဘုရားသခင်ကသုံးပြီးတော့ကျွန်တော်ကျမကိုဘုရားသခင်မသုံးတာလဲလို့လူတော်များကမေးခွန်းထုတ်ပါတယ်မေးတဲ့မေးခွန်းလို့ကျွန်တော်မြင်ပါတယ်ကျွန်တော်ကိုယ်တိုင်လည်း1996ခုနှစ်မှာကျွန်တော်ပြောင်းလဲလာတဲ့အခါမှာဘုရားသခင်ကြီးကြီးမားမားအသုံးပြုတဲ့ပုဂ္ဂိုလ်တွေကိုမြင်တဲ့အခါမှာအားကြပြီးတော့ကျွန်တော်ကိုယ်တိုင်လည်းကိုရောတွေ့တဲ့အမှုတော်ဆောင်တွေရောဘုရားသခင်ရောကျွန်တော်မေးပါတယ်ဘာကြောင့်များဘုရားသခင်ကဒီလိုပုံကိုယ်တွေကိုဘုရားသခင်ကောင်းချီးပေးပြီးတော့အသုံးပြုတာလဲကျွန်တော်လည်းဘုရားသခင်အသုံးပြုတဲ့သူတယောက်ဖြစ်ချင်တယ်လို့ဘုရားသခင်ကိုကျွန်တော်မေးတဲ့အခါမှာဘုရားသခင်ကျွန်တော်ကိုနှုတ်ကပတ်တော်အားဖြင့်စကားပြောတဲ့အရာရှိပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်ဒီမှာရှိတဲ့ကဘာရဲမှာရှိတဲ့ညီကောင်မတော်တွေကိုကျွန်တော်ဝေငှချင်ပါတယ်ဒါကမိတ်ဆွေတို့ဘုရားသခင်စကားပြောမယ်မိတ်ဆွေတို့ဘုရားသခင်လမ်းပြမယ်လို့ကျွန်တော်အထူးယုံကြည်ပါတယ်ကျေးဇူးတင်ပါတယ်အဲ့ဒီအရာကရှင်ဥကခရုဝင်အခန်းကြီး9ကဖြစ်ပြနေကျွန်တော်ပြောပြခြင်းပါတယ်အဲ့ဒါကဘုသူ့ကိုဘုရားသခင်ရွေးချယ်ခြင်းလဲဆိုတော့ရှင်ပေတရုတမန်တော်ကြီးရှင်ပေတရုကိုယေရှုခရစ်တော်ကရွေးချယ်တဲ့အခါမှာဘာတွေကိုကြည့်ပြီးတော့ရွေးတာလဲဘာတွေကိုကြည့်ပြီးတော့ယေရှုကပေတရုကိုရွေးတာလဲဆိုတဲ့အကြောင်းကိုအဓိကကျွန်တော်ခွန်အားပေးခြင်းပါတယ်ကြောက်ဒီအရာကမိတ်ဆွေကိုစကားပြောမယ်မိတ်ဆွေကိုတိုးထိမယ်မိတ်ဆွေကိုတကယ်ပဲဘုရားသခင်ရဲ့အနာဂတ်အတွက်လိုအပ်တဲ့အပြောင်းအလဲတွေဖြစ်စေမယ်လို့ကျွန်တော်အထူးယုံကြည်တယ်ဆိုတော့ဒီမှာရှင်လုကာခရုဝင်အခန်းကြီး9မှာကျွန်တော်တို့အဲ့ဒီမှာရှားကျွန်တော်လိုအပ်တဲ့အပိုက်လေးတွေကိုကျွန်တော်ဖတ်ချင်ပါတယ်အခန်းကြီး9အငယ်1 3ကိုအရင်ဖတ်ချင်ပါတယ်တန်ငါတို့သည်လှေထဲကထွက်၍ပိုက်ကွန်တို့ကိုဆေးလျှော်လျက်နေကြ၏ထိုလေတို့တွင်ရှိမုံဤလေတဲ့သို့ဝင်တော်မူပြီးလင်လေကိုကမ်းနားမှအနှဲငယ်ခွာဖွင့်စေခြင်းကရှိမုံကိုအခွင့်တောင်းတော်မူ၏ထိုလေပေါ်မှထိုင်လျက်လူများကိုဆုံးမဩဝါဒပေးတော်မူ၏အဲ့တော့ဒီမှာယေရှုခရစ်တော်ဘုရားကပေတရုကိုယွေးတဲ့အခါမှာပထမအဦးဆုံးပေတရုကိုဘာလုပ်တယ်လဲဘာကပေတရုအတွက်ဘုရားသခင်အသုံးပြုဖို့အတွက်စစ်ဆေးတဲ့ဆောင်မွေးလေဆိုရင်ဒီမှာပေတရုနဲ့အပေါင်းပါတွေကငါးဖမ်းပါတယ်တညလုံးစ조사ပြီးငါးဖမ်းတာနှုတ်ကပတ်တော်ကဗာပြောလေဆိုတော့အငယ်ငါးမှာရှိမုန်ကလည်းသခင်အကျွန်ုပ်တို့သည်တညလုံး조사တော်လေတကောင်ကိုမြမရပါတဲ့တညလုံး조사တယ်တကောင်မှမရပေတရုမ조사တာမဟုတ်ပါဘူး조사ပါတယ်တကောင်မှမရပါဘူးပြီးတော့အချင်းကလည်းတညလုံးလူတိုင်းသိပါတယ်ညအလုတ်လုတ်တဲ့အခါမှာဘလောက်ပင်ပန်းတယ်လဲဆိုတာလူတိုင်းသိပါတယ်အေးပြက်တယ်အလုတ်လုတ်ရတဲ့ပင်ပန်းနဲ့ငါးဖန်းနဲ့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးဆိုတော့ဒီမှာတညလုံးငါးဖန်းနဲ့တကောင်မှမရဘူးပေတရုစိတ်တကျပြီးတော့မနဲ့မှာပိုက်ခွန်ရှော်နေတဲ့အချိန်မှာဘယ်သူရောက်လာလဲဆိုယေရှုရောက်လာပါတယ်ဒီနေ့မှာအံ့ဩစရာကောင်းတာကယေရှုကအစဉ်ပြေနေတဲ့အချိန်ပေတရုမှာရှိခဲ့ပါတယ်အောင်မြင်နေတဲ့အချိန်ရှိခဲ့ပါတယ်ကောင်းကြီးခံစားတဲ့အချိန်ရှိခဲ့ပါတယ်မရောက်လာဘူးယေရှုကဘယ်အချိန်မှာရောက်လာလဲအစင်မပြေတဲ့အချိန်မှာရောက်လာတယ်။ငါလည်းတကောင်မှမရှိဘူး။အကြီးကလည်းပြက်တယ်။စိတ်ကလည်းကြမယ်။အိမ်ပြန်ရင်မိန်းမနဲ့တော့မိသားစုရှိတယ်။ငါမပါဘဲနဲ့ပြန်လာနဲ့ငါပါတယ်ပြန်လာကြွားတယ်။အဲ့တော့အဲ့ဒီလိုအချိန်မှာအံ့ဩစရာကောင်းတဲ့ယေရှုရောက်လာတယ်။ကြောက်ဒီနေ့ယေရှုကတင်းပွားထဲမှာဘယ်အချိန်မှာဘုရားသခင်နဲ့တွေ့ဖို့အလွယ်ဆုံးနဲ့အစင်ပြေဆုံးဖြစ်တယ်လဲဆိုတော့ကျွန်တော်တို့အစင်မပြေတဲ့အချိန်မှာကျွန်တော်တို့ဘက်ကနေပြီးတော့ကောင်းချီးမရှိတဲ့အချိန်မှာကျွန်တော်တို့ရဲ့လုပ်ငန်းတွေအစင်မပြေတဲ့အခါကျွန်တော်တို့ရဲ့ပြဿနာတွေကဖခင်တစ်ခင်နဲ့တွေ့ဖို့အနီးကပ်ဆုံးအချိန်မှာရှိပါတယ်။ရောက်မိတ်ဆွေအခုချိန်မှာအစင်မပြေဘူးခက်ခဲနေတဲ့ဒုက္ခနဲ့ငါတကောင်းမှမရတဲ့ပြည်တူးလိုပဲဟလာမျောလင်းချစ်တစ်ခုမှမရှိဘူးငွေကြီးကြီးလက်ထဲမှမရှိဘူးဟာအနာဂတ်ပျောက်ဆုံးနေဒါကကျွန်တော်အားပေးခြင်းနဲ့ဖခင်တစ်ခင်နဲ့တွေ့ဖို့အနီးဆုံးပါပါအနီးဆုံးအချိန်တွေမှာရှိတယ်လို့ကျွန်တော်အားပေးခြင်းနဲ့အဲ့ဒီအချိန်မှာယေရှုကဘာတောင်းလဲဆိုတော့လှေကိုအသုံးပြုခွင့်တောင်းတယ်တော့ပေတရုကိုအခွင့်တောင်းတော်မူ၏တဲ့နိအံဝန်ဆရာကောင်းတဲ့ယေရှုကလေဘယ်တော့မှအယံအယံမလုပ်ဘူးခွင့်တောင်းတယ်အသင်းကိုဘုရားသခင်ကအသုံးပြုမယ်ဆိုရင်လေအရေးကြီးတာတင့်ရဲ့ခွင့်ပြုချက်ကိုဘုရားသခင်ကတောင်းတယ်။တင်ဘာလုပ်လို့ဘုရားသခင်ကတင်နဲ့ပတ်သက်ပြီးအလုပ်လုပ်မယ်ဆိုဘုရားကကျမ်းစာကပြောတယ်အခွင့်တောင်းတယ်။ဒီနေ့ကျွန်တော်တို့ကိုယ်တိုင်ကဘာလုပ်ရမလဲ။ဘုရားသခင်ကိုအခွင့်ပေးဖို့လိုတယ်။
ကိုတော့ကျွန်တော်ကိုသုံးပါလို့အခွင့်ပေးဖို့လိုတယ်ကိုတော့ကျွန်တော်မိသားစုကိုသုံးပါလို့အခွင့်ပေးဖို့လိုတယ်ကိုတော့ကျွန်တော်ရဲ့ပတ်စံကျွန်တော်ရဲ့ကားကျွန်တော်ရဲ့အိမ်ကျွန်တော်ရဲ့အလားအပတ်တာကိုတော့သုံးပါလို့ဘာလို့ဖို့လိုလဲအခွင့်ပေးဖို့လိုတယ်ဖခင်တခင်ကအခွင့်တောင်းနေကျွန်တော်တို့အခွင့်မရမခြင်းကျွန်တော်တို့အခွင့်မပေးမခြင်းဖခင်ဟာဘယ်တော့မှကျွန်တော်တို့ချီရနေအတင်းတမမလုပ်ဘူးဒါကြောင့်နံပါတ်1ဖခင်တခင်ကပီတိကိုစစ်တဲ့ဆောင်ပွဲကဘာလဲဆိုတော့ Are you ready? မင်းအစင်သစ်ဖြစ်သလားဘယ်အချိန်မှာအစင်သစ်ဖြစ်လားအစင်မပြေတဲ့အချိန်မှာဖယားသခင်တောင်းဆိုလာရင်အစင်သစ်ဖြစ်သလားအဲ့ဒါကအရေးကြီးတယ်1996မှာကျွန်တော်ဖယားသခင်နဲ့ဘယ်လိုတွေ့တယ်လဲဆိုရင်ကျွန်တော်ဘဝတစ်ခုလုံးစုပ်ပြတ်တက်ပြီးတော့အနာဂတ်ပျောက်ပြီးတော့ဘာလို့လို့မအောင်မြင်မဲနဲ့စိတ်တက်ကြပြီးတော့နောက်ဆုံးကွန့်ကိုတတ်တည်ခြင်းစိတ်ဖြစ်တဲ့အချိန်မှာတည်ရင်ကောင်းမယ်လို့ဘုရားမှာလုံးဝဆုံးဖြတ်ထားပြီးသား1996ဒီဇင်ဘာ6ရက်နေ့မှာကျွန်တော်လုံးဝစိတ်တက်ကြပြီးဆုံးဖြတ်တဲ့အချိန်မှာအဲ့ဒီအချိန်မှာကျွန်တော်နောက်ဆုံးညွန်ရင်းချက်ဘုရားကြောင့်ကျွန်တော်သွားမိတယ်အဲ့ဒီအခါမှာအဲ့ဒီတရားဟောမှာကြားရတရားဟောချက်ကကျွန်တော်အတွက်တကယ်ကောက်ရိုးလေးတမြင်ဖြစ်ခဲ့တယ်ညွန်ရင်းချက်တွေပြန်ရှင်းသင်လာတယ်အဲ့ဒီညမှာဘုရားသခင်ကကျွန်တော်ကိုပြောတယ်ဇော်လင်းအောင်မြို့ငါအသုံးပြုခြင်းနဲ့မင်းမင်းရဲ့အပတ်တော်ငါ့ကိုပေးမလားလို့ဖခင်တခင်ကပြောတဲ့အခါကျွန်တော်ကိုယ့်ကိုလုံးဝဖခင်တခင်ရှေ့မှာစက္ကန့်အနံ့လိုက်တယ်ကိုရောကျွန်တော်ကိုသုံးပါကိုရောကျွန်တော်ကိုသုံးပါလို့ကျွန်တော်စက္ကန့်အနံ့လိုက်တယ်အဲ့ဒီစက္ကန့်အနံ့ခြင်းကဘလောက်တောင်မှအံ့ဩစရာကောင်းတယ်ကျွန်တော်ဘဝတစ်ခုလုံးပြောင်းနေသွားတယ်ရောက်ဒီနံပါတ်1ဖခင်တခင်ကတင်းကိုအစဉ်ပြေတဲ့အချိန်မှာမလာပါဘူးဖခင်တခင်ခေါ်ခြင်းရှိတဲ့သူတွေကိုကြည်ပါဘယ်တော့မှအစဉ်ပြေတဲ့အချိန်ကောင်းကြီးရတဲ့အချိန်အောင်မြင်တဲ့အချိန်မှာဘုရားသခင်ခေါ်ခြင်းမရောက်လာပါဘူးကျမ်းစာတအုပ်လုံးဖတ်ကြည့်ပါအစဉ်မပြေတဲ့အချိန်ခက်ခဲနေတဲ့အချိန်ဒုက္ခရောက်တဲ့အချိန်မှာဘုရားသခင်ရဲ့ခေါ်ခြင်းရောက်လာပါတယ်မောရှိဆိုရင်အီဂျစ်မှာကောင်းစားတဲ့အချိန်မှာဘုရားသခင်ခေါ်ခြင်းမရောက်လာပါဘူးနှစ်ပေါင်း40နော်စီးစိမ်နဲ့ဟောပညာတတ်ကြီးနဲ့ယာဒုနဲ့ရှိနေမှာဘုရားသခင်ခေါ်ခြင်းမရောက်လာပါဘူးအဲ့ဒီရင်ထွက်ပြေးပြီးဝရမ်းပြေးဖြစ်ပြီးတော့တော့နှစ်ပေါင်း40တိုးတဲ့မှာရောက်ခမရဲ့တိုးဒီကိုထိန်းနေတဲ့အချိန်မှာဖျားတခင်ရဲ့ခေါ်ခြင်းမီးလောင်နဲ့ခြုံအားဖြင့်ရောက်လာပါတယ်။ဂီတောင်ဆိုရင်လည်းမီဒရန်လူတွေကြောက်ဆိုရင်ကြောက်ရွံ့ပြီးတော့ချောက်ချောက်လန့်လန့်နဲ့တော့အာစဘာလှိနေတဲ့အချိန်မှာကောင်းကင်တမန်ရောက်လာပြီးဖျားတခင်ရဲ့ခေါ်ခြင်းရောက်လာပါတယ်။ဒါကြောင့်ဒီနေ့ဒီမှာချီးတဲ့ညီကောင်မတို့အားပေးခြင်းနဲ့အစင်မပြေခြင်းဟာစင်ကျင်ပေးရဖို့စင်ကျင်ပေးဖို့မဟုတ်ဘူး။အစင်မပြေခြင်းဟာဖျားတခင်တင့်အပတ်တာထဲမှာတောင်းဆိုလာတာတစုံတစ်ခုရှိရင်အစင်သစ်ဖြစ်ဖို့အချိန်ဖြစ်ပါတယ်။ကြောက်ပီတိကိုခွင်တောင်းနေတင့်ရဲ့လေးကိုအသုံးပြုခွင့်ပေးပါ။ဖျားတခင်ကတောင်းတဲ့အခါမှာတစင်ညီတစင်သွားတယ်။ဖျားတခင်ကကျွန်တော်တို့ရှိမှတောင်းဆိုပြီးဆိုရင်မှတ်ထားပါ။တစင်ပြီးတစင်သွားပါတယ်။အရင်ဆုံးလေးကိုတောင်းတာပါ။ပီတိကိုတခြားကမတောင်းဘာမှမရှိတဲ့လေးကိုတောင်းတာပါ။ငါနဲ့အပြည့်ရှိတဲ့လေကိုမတောင်းပါဘူး။ဘာမှတညလုံးကြိုးစားပြီးတကောင်မှမရှိတဲ့လေကိုယေရှုကတောင်းပါတယ်။နော်။တောင်းဆိုတဲ့နံပါတ်1ကပါလေ။လေလေးအရင်တောင်းတာပါ။အဲဒီလေလေးတောင်းပြီးတော့ဟုတ်ကဲ့ကိုရောတကယ်တော့ပီတူးကကိုရောကျွန်တော်ညအေးဖြစ်တယ်။ကျွန်တော်ပြင်ပန်းတယ်။ကျွန်တော်အချိန်မရှိဘူးဆင်ញင်ပေးလို့ရပါတယ်။အဲ့ဒါဆိုရင်ပီတူးနဲ့ယေရှုကဘာမှဆိုင်စရာမလိုတော့ပီတူးကယေရှုကိုဟုတ်ကဲ့ကိုရောပြင်ပန်းနေပြီမဲ့လေ။အလုတ်ထဲမှာစိတ်ပါစိတ်တက်ကြနေပြီမဲ့လေခံစားချက်တွေရှိပြီမဲ့လေဘာပဲဖြစ်ဖြစ်ယေရှုတောင်းဆိုရင်ဟုတ်ကဲ့ကိုရောလို့ဝင့်ခံလိုက်တယ်။ယောက်ျားဒီနံပါတ်1ဆောင်ပွဲဖျားတခင်အသုံးပြုတဲ့သူတွေကအမြဲတမ်းမှတ်ထားပါတောင်းဆိုတဲ့ဖျားတခင်ရဲ့တောင်းဆိုမှုကိုကိုယ့်ရဲ့အပ္ပတာထဲမှာဖျားတခင်ရဲ့တောင်းဆိုမှုကိုဟုတ်ကဲ့လို့ဝင့်ခံခြင်းကနေစပါတယ်။ယောက်ျားဒီဖျားတခင်တင်းကိုနံပါတ်1စစ်တဲ့ဆောင်ပွဲကအစင်သေးရှိရလားအစင်သေးရှိရလားဖျားတခင်ကလီကိုတောင်းပြီးတဲ့အခါမှာနောက်တစ်ခါဘုရားသခင်ကတောင်းတာနောက်တစ်ခုဘဝကိုပြောင်းသွားတယ်နောက်တစ်ခုပြောင်းသွားတယ်အဲ့ဒါစိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ခုကဘာလဲပီတီကိုသူ့ရဲ့အတ္တတော်ဆဒုတိယတောင်းတာလေဘာတောင်းတာလဲနာခံဖို့တောင်းဆိုတယ်လီကိုရင်းနှက်တဲ့ကိုရွှေ့လိုက်ရင်းနှက်တဲ့ကိုရွှေ့လိုက်အဲ့ဒါတောင်းဆိုတာဒုတိယချိန်ပြေယေရှုရဲ့တောင်းဆိုမှုပထမတော့လီကိုတောင်းတယ်ဒုတိယနာခံဖို့တောင်းတယ်နောက်တော့တောင်းဆိုမှုမြင့်လာတယ်နံပါတ်1ကလီပဲတောင်းတာမမမခတ်ဘူးဒုတိယတစ်ချက်ကျတော့ရေနဲ့ရရက်ကိုရွှေ့ပါဆိုတော့တောင်းဆိုမှုကမြင့်လာတယ်။ဘာလဲလက်တွေလုံးမှုပါလေပြီးတာတော့မခတ်ဘူးလေယေရှုတော်သံဝင်လာတယ်တရားဟောတယ်ဘာမခတ်ဘူးဒါကနော်ဟိုပီတူတဲ့ခတ်တဲ့ကိစ္စမဟုတ်ဘူးနည်းနည်းလေးကဏ္ဍခွာလိုက်ဒါပေမဲ့ဒုတိယချက်ပါလဲဆိုတော့ပီတူရေနဲ့ရရက်ကိုရွှေ့ပါအဲ့ဒါဘာလဲနာခံဖို့တောင်းဆိုတယ်တတိယချက်တောင်းဆိုမှုကဘာလဲဆိုတော့ရှိသမျှကိုစွန့်ပြီးတော့
ငါနောက်ကိုလိုက်ပါ ਔ တောင်းဆိုမှုကပုံမြင်လာတယ်ရောက်ဘုရားသခင်အသုံးပြုတဲ့အခါမှာကျွန်တော်တို့ကဘုရားသခင်တောင်းဆိုမှုကအမြင်နဲ့ဘာဖြစ်လာလဲမြင့်မာလာနော်အဲ့တော့အခါလေးကျွန်တော်တို့ကလေကိုကန်းကခွာလေအသုံးပြုခွေးပေးပါဟုတ်ကဲ့ကိုတော်လို့ပြောပြမယ်ဒုတိယအခါရည်နဲ့ရရက်ကိုရွှေးဆိုတော့အာကိုတော်မဖြစ်နိုင်တော့ဘူးဘုရားသခင်သုံးလို့မရတော့နော်ဒုတိယချက်ကဘာလဲဟုတ်ကဲ့ကိုတော်ထပ်ပြောကျွန်တော်96မှာဘုရားသခင်အပ္ပတပြောင်းလဲတော့ဘုရားသခင်ကျွန်တော်အရင်ဆုံးတောင်းတာနော်ညှဉ်းညူးမှုတွေကနေပြီးတော့မကောင်းမှုအပေါင်းအသင်းတွေကထွက်လာခဲ့မင်းရဲ့တတငါသုံးခြင်းနဲ့ဟုတ်ကဲ့ကိုတော်ဆိုကျွန်တော်မွေစည်းဝါးတွေအရက်တွေနော်ဆလိတ်တွေအဲ့ဒီကနေကျွန်တော်ထွက်လာတယ်အာဘုရားသခင်ကျွန်တော်တောင်းဆိုတော့ကျွန်တော်အဲ့ဒါတွေအားလုံးချီးစွတ်တော့ကြောင့်ကျွန်တော်ထားခဲ့တယ်ဘုရားသခင်စီလာတယ်ဆိုတော့မပြီးသွားပါဘူးဘုရားသခင်တောင်းဆိုမှုပုံမြင့်လာနော်အဲ့ဒါထားခဲ့ပြီးအခါနောက်တစ်ခုပါတောင်းဆိုလေဘုရားသခင်ကနော်นี่ไงสุดาวหมูจั้นซาผัดผู้พญาเนี่ยเฉิงอยู่ผู้ฉะตะเงินจีนี่เนาะกะซาณีเนี่ยเฉิงมาฉะตะเงินจีนี่อ่าโหยุศีนี่จีนี่เฉิงมาโกดิยากานี่จีนี่เฉิงมาจนบาลงอ่ะเลยพญาทะคิงก็จนสุดาวมาญะ9นาทีโกดิยายุศีจีนี่เฉิงอ่ะจนได้สุดาวเนี่ยเฉิงဖြစ်တယ်จนสุดาวเนี่ยตุ๊ญาดิอ้าลงยุศีจีนี่เฉิงมาจนพญาเฉิงมาแย่ยีเนี่ยสุดาวเนี่ยดาวตัตติยะเฉะจนพญาทะคิงอ่ะงานหนองชื่อตะเหมี่ยวทาเกบีงานหนองไล่บาจนဖျားကျစ်စလို့ကြောက်ကျွန်တော်လုပ်ယူတာမဟုတ်ဘူးဖျားတခင်ကကျွန်တော်ရှိသမျှအားလုံးကိုကျွန်တော်ဘဝတွေကနေပြီးတော့เนาะမိသားစုတွေပတ်ဝန်းကျင်တွေအတိုင်းဝိုင်းတွေအားလုံးထားခဲ့ပြီးတော့ကြီးရှုနောက်ကိုကျွန်တော်လုံးလုံးလိုက်ရတဲ့ဘဝရောက်လာတယ်။ရောက်တောင်းဆိုမှုကလည်းအမြဲတမ်းမြင့်လာတယ်။တောင်းဆိုမှုကအမြဲတမ်းမြင့်လာ။ရောက်ဒီနေ့နံပါတ်1ဒီဖျားတခင်ဘာကြောက်ကျွန်တော်တို့ကိုအသုံးပြုတယ်လေဖျားတခင်ဘာကြောက်ကျွန်တော်တို့ကိုကောင်းကြည့်ပေးတယ်ဖျားသခင်ဘာကြောက်ပီတိကိုအသုံးပြုတယ်နံပါတ်1အရေးကြီးဆုံးအချက်ဒီဖျားသခင်ရဲ့တောင်းဆိုတဲ့အခါမှာကျွန်တော်တို့ကဟုတ်ကဲ့ကိုရောဘာတောင်းတောင်းဟုတ်ကဲ့လို့ကျွန်တော်တို့ဝန်ခံနိုင်ဖို့လိုတယ်ဖျားသခင်ရဲ့တောင်းဆိုမှုမြင့်လာတဲ့အခါမှာဒီနေ့တောင်းဆိုမှုမြင့်လာတဲ့အခါမှာမြင့်လာတာပဲမဟုတ်ပါဘူးတစ်ဖက်ကကောင်းကြည့်ပေးတာလည်းမြင့်လာပါတယ်အာဗရန်ရှိကဖျားသခင်ဘာတောင်းဆိုလဲသူ့ရဲ့တပါးတီးသောတူးတီးသောသားကိုပေးဖို့တောင်းဆိုပါတယ်စင်သားကြီးလွယ်တဲ့ကိစ္စမဟုတ်ဘူးပထမတကနော်ခန္ဓာပြီးကနေထွက်ခဲ့လို့ဘုရားသခင်တောင်းဆိုလေဟုတ်ကဲ့ဆိုသူထွက်လာတယ်နောက်တကနော်လောတာညာနေခွာတဲ့ခါမှာလေလောတာကောင်းနေရယူသွားတယ်ဒါပေမဲ့သူဘုရားသခင်ကိုယူရဲသူထွက်လာတယ်နောက်ဆုံးသားကိုပေးလို့ပြောတဲ့အခါဟုတ်ကဲ့လို့သားကိုပေးရတယ်စင်ကြီးတောင်းဆိုတယ်ဒါပေမဲ့ဘုရားသခင်တောင်းဆိုတဲ့အရာအလုံးမှတ်ထားပါကျွန်တော်တို့အတွက်ဘယ်တော့မှမနစ်နာပါဘူးကျွန်တော်တို့ကိုပို့ကောင်းဖို့ပဲဖျားကလှုပ်တာပါဒါကြောင့်နံပါတ်1ချက်ယုံကြည်သူညီကောင်မတွေဖျားတခင်ကျွန်တော်တို့ကိုဘာကြောက်အသုံးပြုမှလဲဘာကြောက်ကြီးကြီးမားမားအသုံးပြုတဲ့သူတွေဟာဒီထိတ်ဆုံးကိုရောက်နေတာလဲဆိုတာကဒီနေ့အရေးကြီးဆုံးအချက်ဖြစ်တယ်ဆိုတော့ဒီနံပါတ်1နဲ့ပတ်သက်ပြီးတော့ကျွန်တော်ညီကုန်းချုပ်ခြင်းတယ်ကျွန်တော်တို့အသက်တာထဲမှာတစ်ခါလေကြာရင်အဆိုးဆုံးအခြေအနေတွေကြုံပါတယ်အဲ့ဒီအခါမှာအစင်သစ်ရှိနိုင်သလားဆိုတာအရေးကြီးပါတယ်ဆရာကြီး Lauren Cunningham why one so that you with the mission so that the အဖွဲ့အစည်းကိုတည်တောင်းတဲ့ဆရာကြီး Lauren Cunningham ဆောက်ဖတ်တဲ့အခါမှာအရန်ကျွန်တော်ဘုရားကိုမျက်ရည်လဲကျစီတယ်ကောင်းကြီးရတဲ့ဟာရှိပါတယ်ဆိုတော့အဲ့ဒါကပါလဲဆိုတော့တကယ်သူ့ကိုဘုရားသခင်က तू တောင်းဝင်ထမ်းဆောင်နေတဲ့အသင်းတော်ကနေပြီးတော့ထွက်လာပြီးတော့သူ့ကို you with the mission ဒီသာသနာလုပ်ငန်းကိုအစပြုခိုင်းတယ်ပြီးတော့သူ့ရဲ့အတော်တွေကလည်းသူ့ကိုတခါတည်းနော်ယာတုကောင်းကောင်းနဲ့ကုမ္ပဏီမှာကမ်းလှမ်းအဲအားလုံးထားခဲ့ပြီသူတို့ဇနီးမောင်နှံနှစ်ယောက် you with the mission ကိုစဖို့အတွက်သူတို့ပိုင်တဲ့ပစ္စည်းကားပေါ်တင်နေသူတို့ကားလေးမောင်းလာပြီးတော့အာဆရာကြီး Lauren Cunningham က H&M ကသူ့ဇနီးတွေမောင်းပြီးသူကအနောက်မှာကားနောက်ခါမှာအိတ်တော့ဖြစ်ချင်တော့ညမှာသူ့ဇနီးတွေကကားမောင်းရင်းနဲ့အိတ်ငိုက်ပြီးတော့ကြောက်ထဲထိုးချသွားတယ်ကားကလိမ့်ပြီးတော့ဟိုးအောက်ရောက်တဲ့ခါမှာသူတတိယလာတော့တစစီညအမောင်ထဲမှာကားလဲပျက်စီးသွားပြီသူတို့ပိုင်ဆိုင်တဲ့ပစ္စည်းတွေအားလုံးပျက်စီးသွားပြီသူ့ဇနီးတွေကလည်းသူ့အလိမ့်လိမ့်နဲ့အဲ့ဒီကားဘီနာမှာတည်နေပြီသူကလည်းဒဏ်ရာတွေနဲ့ဖြစ်နေသူအကြီးအကျယ်ငိုတယ်ဝမ်းနဲ့ချီကွဲတယ်သူ့ဘဝမှာရှိသမျှအကုန်ဆုံးရှုံးပြီယာဒူတွေလည်းထားခဲ့ပြီစီးစိမ်တွေလည်းထားခဲ့ပြီအခုပါလာတဲ့ပစ္စည်းရောဇနီးတွေရောအကုန်ပျက်စီးသွားပြီသူငိုပြီးတောထဲမှာသူဆွတ်တောင်းတဲ့အခါဘုရားသခင်ကအတန်ကသူ့ရှိရောက်လာတယ် Lauren ငါရဲ့အမှုတော်ကိုထမ်းဆောင်အောင်မလားလို့ဖျားတခင်ကသူ့ကိုမေးတယ်စဉ်းစားကြည့်ပါဖျားတခင်ကဒီချိန်မှာ Lauren စိတ်တမချနဲ့အားပေးတဲ့စကားမျိုးလာရမှာဖျားတခင်ကဘာသူ့ကိုမေးလဲဆိုတော့ Lauren မင်းငါအမှုတော်ကိုဆောင်အောင်မလားအဲ့မှာသူမျက်ရည်နဲ့ဖြည့်တယ်ကိုတော့ဘလို့အချိန်ဖြစ်ဖြစ်ဘလို့အခက်ခဲဖြစ်ကိုတော့နောက်ကိုကျွန်တော်လိုက်မယ်လို့သူဆုံးဖြတ်တဲ့အခါမှာဖျားတခင်ကပြောတယ်မင်းဇနီးတွေကိုခေါ်လိုက်နာမည်ခေါ်လိုက်ဆိုတော့သူ့ဇနီးတွေကိုသူက
နာမည်လေးခေါ်လိုက်ကောသူစနီးတဲ့ကတကယ်တော့အသက်မရှူတော့ပြန်ထလာတယ်အဲ့နဲ့သူတို့ကူညီမဲ့ကားရောက်လာတယ်အဲ့ဒီကနေသူတို့စပြီးတော့တော့သူတို့စေုံရောက်သွားတယ်အဲ့နောက်တဖြည်းဖြည်းဒီ ministry စရင်းနဲ့အခုဆိုရင်ကဘာမှာ Y1 ဆိုရယ် You with the mission ဆိုရယ်ဒီအဖွဲ့အစည်းကြီးကအရန်ဖျားတကင်အသုံးပြုတဲ့ကဘာနိုင်ငံအသီးသီးကိုအသုံးပြုတဲ့အားကြီးဖြစ်လာတယ်ဘယ်ကနေစတယ်လဲအစင်သစ်ဖြစ်ခြင်းနဲ့စတယ်ခါလေးပါမှမရှိတဲ့ဘဝကနေပြီးအစင်သစ်ဖြစ်ခြင်းဖျားတကင်ကစခေါ်တဲ့အခါမှာကောင်းချီးပေးတဲ့အခါမှာဖျားတကင်ကကျွန်တော်တို့ကိုအသုံးပြုတဲ့အခါမှာဘယ်တော့မှထိတ်ဆုံးကနေမစပါဘူးဟိုအောက်ဆုံးကနေစတယ်တော့ကျွန်တော်တို့ဗာဖြစ်ဖို့လို့လေအစင်သက်ရှိဖို့လိုပါလေเนาะဒီအကြောင်းလေးကိုကျွန်တော်ပြပြခြင်းနဲ့ကျွန်တော်ညီကောင်မတော်မအပ္ပတာလေးမှာဒီနေ့အစင်သက်ရှိခြင်းဖျားနဲ့ပတ်သက်ရင်အစင်သက်ရှိခြင်းဘလို့ချင်းညို့မှမစို့အစင်သက်ရှိဖို့အားပေးခြင်းနဲ့အစင်သက်ရှိတဲ့သူတွေရောက်ချစ်တဲ့တိုင်းဖြစ်ဖို့ကျွန်တော်အားပေးခြင်းနဲ့အချက်နံပါတ်1ဒီနံပါတ်3နံပါတ်4ဒီကျွန်တော်ဆက်လက်ဝင်ငါ့ပါပဲကျောင်းဒီမှာ1ဒီအချက်ကိုကျွန်တော်ဒီမှာရှိတဲ့ညီကောင်မတော်မဆူတောင်းပေးခြင်းနဲ့ကျွန်တော်အပ္ပတာလေးမှာဖျားနဲ့ပတ်သက်ပြီးတော့ဖျားတခင်ရဲ့အမှုတော်နဲ့ပတ်သက်ပြီးတော့ဖျားတခင်ရဲ့နောက်လိုက်ဖို့နဲ့ပတ်သက်ပြီးတော့အစင်သစ်ရှိတဲ့သူတွေဖြစ်ဖို့ဖျားကောင်းကြီးပေးပါစေဒီနေ့တင်းတဲ့အသက်တာထဲမှာအစင်သစ်မဖြစ်စေတဲ့အရာတွေဖျားနဲ့ပတ်သက်ပြီးတော့နောက်ဆုတ်စေတဲ့တွေးဝေစရိယအလုံးကိုယေရှုနာမနဲ့ဖယ်ရှားပါတယ်ဒီမှာကြီးရှုနေတဲ့ညီကိုမောင်နှမတွေအသက်တာထဲမှာတန်ရှင်သောဝိညာဉ်တော်ဖျားသည်ခရစ်တော်နောက်ကိုလိုက်နိုင်အောင်လုံးလုံးလိုက်နိုင်အောင်အရောက်ချင်းစတဲ့ကိုကိုကြီးမဆာဖို့ယေရှုဖျားနာမ၌ကောင်းကြီးပေးပါれယေရှုနာမ၌ဆုတောင်းပေးပါれအာမင်အနာရောဂါတွေရှိရင်ကိုနာဖို့ကိုလက်တင်နာပါကျွန်တော်ဒီကနေဆုတောင်းပေးခြင်းနဲ့ဘိုင်နာရဲ့သူဘိုင်ပေါ်လက်တင်နာပါခါနာရဲ့သူခါပေါ်လက်တင်နာပါခေါင်းကိုက်တဲ့သူဒီခေါင်းပေါ်မှာလက်တင်နာပါကျွန်တော်ဒီကနေပြီးတော့ဖျားသခင်တကူတော်ဆေလွတ်မယ်မတဲခန်းကြီးရှစ်မှာရှိတဲ့တတ်မှုတစ်ယောက်ကသူ့ငယ်သားအတွက်ယေရှုကိုအမိတ်ပေးခိုင်းတဲ့အခါမိုင်မောင်းများစွာမှရှိတဲ့သူငယ်သားကျမ်းမာတယ်လို့ဒီနေ့ဒီအစီအစဉ်ကိုကြည့်ကြတဲ့သူရောက်ချင်းစီတိုင်းမိုင်ဘလောက်ပဲဝေဝေဘလောက်ပဲနာယီပေါင်းမြို့သားကြာကြာဘုရားရဲ့တကူတော်အသင်ပေါ်မှာတက်ရောက်မှာဖြစ်တယ်ဆိုတော့အနာပေါ်မှာလက်တင်နာပါယေရှုနာမနဲ့အနာယောဂရှိသမျှကိုအမိတ်ပေးတယ်ကျမ်းမာဖို့ကောင်းချီးရဖို့ယေရှုနာမနဲ့အမိတ်ပေးတယ်ဒီနေ့နားမကြားတဲ့သူတွေကျွန်တော်အထင်မှအထူးခံစားတယ်နားနဲ့ပတ်သက်ပြီးတော့ဘုရားသခင်ကနားတွေပြန်ဖွင့်ပေးမယ်ကျွန်တော်ခံစားတယ်ယေရှုနာမနဲ့နားအလုံးဖွင့်ဖို့အမိတ်ပေးတယ်နားမကြားစေတဲ့ဝိညာဉ်ဆိုအခုချင်းဒီခလေးတွေဒီသားသမီးတွေမိသားစုတွေကနေထထောက်အမိတ်ပေးတယ်ယခုပင်နားကြားဖို့အမိတ်ပေးတယ်ယေရှုနာမနဲ့ကောင်းကြီးပေးတယ်ဘုရားသခင်မျက်စိတွေဥကလီစားတွေခါနာခြင်းတွေအယိုးအစ်စ်တွေယခုပင်ကျမ်းမာစေတယ်ယေရှုနာမဟာကျမ်းမာခြင်းနာမဖြစ်တယ်။ယောက်ယေရှုနာမနဲ့ကြံပါစေတယ်။ယေရှုနာမနဲ့ဆုတောင်းပါတယ်။အာမင်။ဆန္ဒကြည်ပါ။ထူကြတယ်။ဖျားသခင်တပူတော့ခံစားရဆိုရင်ကျွန်တော်တို့ကိုစာပို့နိုင်တယ်။တတိခံချက်တွေပို့ပို့နိုင်ပါတယ်။ဆုတောင်းခံချက်တွေပြီးပို့နိုင်ပါတယ်။ဂျေဇုအများကြီးတင်ပါတယ်။စောင့်မျှော်ကြည့်ရှုနေကြတယ်။ကဘာရဲမှာရှိတဲ့ညီကောင်မတော်အယောက်ချင်းစတိုင်းပေါ်မှာဖျားသခင်ဒီအန်အိုးပေကောင်းကြီးပေးအသုံးပြုပါစေ။ဖျားအတွက်အစင်သစ်ရှိတဲ့ညီကောင်မတော်တွေအယောက်ချင်းစတိုင်းဖြစ်ပါစေ။ယေရှုနာမ၌ကောင်းကြီးပေးလေဆုတောင်းပါရယ်အာမင်ရောက်ချစ်တဲ့အောင်ဘုရားကောင်းကြီးပေးပါစေ